အားလုံးပဲမင်္ဂလာပါအခုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်အဲ့တော့ဟုတ်ပြီကျွန်တော်တို့ကဒီကဘာတွက်မှာလဲဆိုတော့เนาะကျွန်တော်က opening cost per unit ကိုတွက်ချင်တယ်အဲ့တော့เนาะထားပါတော့เนาะ BD CPU ပေါ့เนาะ cost per unit ကိုတွက်မယ် opening cost per unit ကိုတွက်မယ်အဲ့တော့အဲ့ကောင်ကလည်းလွယ်ပါတယ်เนาะအဲ့ကောင်ကဘာလွယ်လဲဆိုတော့ကျွန်တော်ကခုနဒီ BD ရဟာလေးเนาะဒီ BD ရဟာလေးကိုကျွန်တော် copy ကူးလိုက်မယ်control C ဒီနေရာလေးမှာချလိုက်မယ် control B အဲ့တော့ဒီမှာဆိုရင်ကျွန်တော်ကပေါင်းမှာကဘယ် column ပေါင်းမှာလဲဆိုတော့เนาะ adjustment ကဒီ amount ဆိုတဲ့ column ကိုပေါင်းမှာเนาะအဲ့တော့ကျွန်တော်ကသူ့ရဲ့sorry เนาะသူ့ရဲ့ column နေကဘယ်မှာရှိ e column မှာရှိရเนาะ e column မှာရှိတာအဲ့တော့ကျွန်တော်ကဒီရှေ့ရเนาะ d ဆိုတဲ့ဟာလေးเนาะ e is to e ဆိုချိန်လိုက်မယ် e is to e လို့ချိန်လိုက်မယ်โอเคဒါဆိုရင်သူကဘယ်လောက်လဲသူတို့ပေါင်းခြင်းကဒီလောက်ရရเนาะအဲ့ဒါကိုမှကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ cost per unit ဆိုတော့เนาะအဲ့ဒီကောင်ကိုအစားဆိုပြီးတော့เนาะဒီရှေ့က open ဒီသူ့ရဲ့ unit နဲ့စားလိုက်မယ်ဒါဆိုရင် cost per unit ရတယ်โอเคအဲ့လိုမလုပ်သေးဟုတ်ပြီเนาะအဲ့တော့အဲ့ဒါထားလိုက်အောင်မယ်အဲ့ဒါပြီးတော့ကျွန်တော်ကเนาะဘာလို့သိချင်အဲ့ပါချစ်နော်ကျွန်တော်တို့ကဒါ cost per unit weighted average နဲ့တွက်မှာပေါ့နော် weighted average နဲ့ကျွန်တော်ဘယ်လိုတွက်မလဲဥပမာတွက်ရမယ်အဲ့တော့ထားပါတော့ OBEN INU open BALUE open value about PUR CHASC purchase BALUE value ကိုကျွန်တော်တို့ကနော်စားမယ်အဲ့တော့ဒီကောင်တွေကိုအစားပေါ့နော်အစားဘာနဲ့စားမှာလဲဆိုတော့နော် OPEN ING open QDY about P U R C H A S C purchase QDY နဲ့စားလိုက်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒါ weighted average cost per unit ရမယ်เนาะအဲ့တော့ကျွန်တော်တို့က WAC ပေါ့เนาะweighted WAC เนาะ weighted average cost per unit ရမယ် cost per unit နဲ့ balance နဲ့တော့မှကျွန်တော်တို့က inventory valuation ရမယ်ပေါ့เนาะအဲ့တော့ဟုတ်ပြီကျွန်တော်ကဘာလုပ်မလဲဒီမှာဆိုရင်ကျွန်တော်ကဘာရရ open ဒီ value တွေရပြီအဲ့တော့ purchase တွေလိုချင်တယ်เนาะ purchase တွေဆိုတော့လေကျွန်တော်ဒီ purchase ဟာလေးကိုကျွန်တော်က copy ကူးလိုက်မယ်เนาะကူးလိုက်မယ် control C copy ကူးပြီးတော့မှဒီမှာပဲเนาะအဲ့တော့ဒီမှာပဲပေါင်းလိုက်တော့မယ်เนาะအပေါင်း control V ချလိုက်မယ်အဲ့တော့တခုရှိတယ်အဲ့တော့ purchase တွေလောက်တဲ့နေရာမှာကျွန်တော်တို့က purchase ရဲ့သူ့ရဲ့ပေါင်းမဲ့ column เนาะဘယ် column တော့ D column เนาะကျွန်တော်တို့အစ C column လောက်ခဲ့တာ D column လေးချိန်ပေးလိုက်မယ်အဲ့တော့ဒီမှာ C ဆိုတဲ့ဟာလေးကိုကျွန်တော်ကเนาะ D is to D ဆိုပြီးတော့ချိန်လိုက်မယ်โอเคဒါဆိုရင်ပါချစ်တွေရရအဲ့တော့ကျွန်တော်ဒီအပေါ်ပိုင်းနှစ်ခုရအပေါ်ပိုင်းရသွားပြီအဲ့တော့အောက်ပိုင်းကိုစားမယ်เนาะအောက်ပိုင်းစားမယ်ဆိုတော့လည်းလွယ်ပါတယ်เนาะအဲ့တော့ဒီကောင်လေးတွေเนาะဒီနှစ်ခုကိုကျွန်တော်ကခွင်းလေးခတ်လိုက်မယ်သူတို့နှစ်ခုကိုခွင်းလေးခတ်လိုက်မယ်ပြီးတော့မှဒီမှာเนาะ best let နဲ့အစားသင်္ကေတလေးနဲ့ဘာနဲ့စားမှာလဲဆိုတော့เนาะဒီ open ဒီအပေါင်းဒီပါချစ်โอเคအန်တာလေးခေါက်လိုက်မယ်ဒါဆိုရင်သူက cost per unit ကအဲ့လောက်ကျတယ်ပေါ့အဲ့တော့เนาะဒီကောင်ကထားပါတော့ CPU ပေါ့เนาะ cost per unit ကအဲ့လောက်ကျတယ်အဲ့ဒါအချိန်မှာကျွန်တော်ကเนาะ valuation BAUADION valuation ကတော့ရှင်းပါတယ်เนาะ equal cost per unit multiply ဒီကောင်နဲ့မှတ်အောင်ပဲပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဒါ close ရပြီအဲ့တော့ကျွန်တော်ကဒါလေးတွေအောက်ကိုဆွဲချလိုက်ရုံပဲအဲ့တော့ကျွန်တော်တို့ကစားတဲ့အချိန်မှာเนาะ dividend ထားပါတော့ dividend 0เนาะ0ထွက်နေတဲ့အချိန်မှာဘာလို့0ထွက်တာလဲဆိုတော့ open นี่လည်းမရှိဘူးကျွန်တော်တို့ကเนาะဒီ purchase လည်းမရှိဘူးပေါ့အဲ့ဒါကြောင့်မို့သူကဒါ0ထွက်နေတဲ့အချိန်မှာ error တက်တာအဲ့တော့ကျွန်တော်တို့ကရှေ့ကနေ if error လေးနဲ့အုပ်လိုက်မယ်เนาะ if error if error နဲ့အုပ်ပြီးတော့နောက်ဆုံးမှာ error တက်လို့ရှိရင်comma 0လေးပေါ်ပေးပါဆိုပြီးတော့လုပ်လိုက်မယ်sorryအဲ့တော့ဒီကောင်ကနောက်တစ်ကွင်းတယ်โอเคเนาะနောက်တစ်ကွင်းအုပ်အောင်โอเคအခုလိုပုံစံလေးရမယ်โอเคเนาะဒီရှေ့အကောင်ကိုရှင်းလိုက်တာနဲ့နောက်မှာเนาะโอเคရှင်းပြီးသားထွက်သွားတယ်เนาะဟုတ်ပြီအဲ့တော့ဒီကောင်လေးတွေကိုလည်း border လေးခတ်လိုက်မယ်ဟုတ်ပြီเนาะအဲ့ဒါဆိုရင်ရပြီအဲ့တော့ကျွန်တော်က
အဲ့တော့ဒီကောင်းကို Marcel လုပ်လိုက်မယ်ကောင်းကိုလည်းနော် Marcel လုပ်မယ်အပေါ်လေးတင်လိုက်မယ်ပြီးတော့မှဒီကောင်းလေးကိုကွင်းလေးခံမယ်ဒါတော့ဒီကောင်းလေးအကုန်လုံး color လေး fade လိုက်မယ်နော် control V လုပ်လိုက်မယ်အဲ့ဒါပြီးတော့မှကျွန်တော်ကနော်ဒီမှာဘာလုပ်မလဲ insert တစ်ချောင်းထိုးလိုက်မယ်အဲ့တော့ total valuation ပေါ့နော် DODA total CLOSIH closing value DIO valuation ဟော closing valuation ဆိုရင်ကိုရပါတယ်နော်ပြီးတော့မှဒီမှာ auto sum လေးနဲ့နော် auto sum လေးနဲ့ကျွန်တော်တို့ဒီရှိတဲ့အောက်ကရှိတဲ့ဟာတွေပေါ့နော်လောရှိတဲ့လောက်ကိုပေါင်းလိုက်အဲ့ဒါဆိုရင်ဒါကျွန်တော်တို့က closing legend valuation ရသွားပြီအဲ့တော့ဒါကောင်ကတော့ inventory report ပေါ့နော်အဲ့တော့ inventory balance နော်ဒီကောင်က balance ပါမယ် IFBN inventory IBORD inventory report စလုံးကောင်ကိုအောက်ကိုချမယ်မဆဲဟုတ်ပြီအမဒူရီကနေမှကျွန်တော် grid line လေးတွေဖယ်လိုက်မယ်အဲ့တော့ကျွန်တော် inventory report ကြည့်တဲ့အချိန်မှာတခုတော့ရှိရယ်เนาะကျွန်တော်တို့က start date ကတော့အချိန်လို့မရအောင် start date က physical year start date လို့ဆိုတော့ balance sheet နဲ့တူရယ်เนาะအဲ့တော့ balance sheet နဲ့တူတယ် balance sheet လို့ပုံစံပဲတွေ့တယ်အဲ့တော့ end date ကတော့စိတ်ကြိုက်ချိန်ပြီးတော့เนาะကျွန်တော်တို့ကကြည့်လို့ရတယ်ထားပါတော့ကျွန်တော်တို့က2လပိုင်းသာကြည့်နေတယ်ဆိုရင်တော့ကျွန်တော်တို့ဒီ physical year start date ကနေပြီး2လပိုင်းထိပေါ့เนาะကျွန်တော်ပါရမယ်ပေါ့အဲ့လိုပုံစံထွက်မယ်เนาะအဲ့ဒါဆိုရင်ကျွန်တော်တို့ကအခုလိုပုံစံနဲ့ inventory reporting ကိုကျွန်တော်တို့ကဒါ valuation လုပ်တဲ့ legend တွေတွက်တယ်เนาะဒီမှာဆိုရင်ကျွန်တော်ထပ်တိုးပေးထားလေးတွေရှိတယ်အဲ့တော့တကယ်လို့ product တွေထပ်တိုးလာတယ်ဆိုရင်เนาะကျွန်တော်တို့ကเนาะ product list ကနေဒီအောက်မှာ copy ယူပြီးချပေးလိုက်ပေါ့အဲ့ဒါဆိုရင်ရမယ်ပေါ့ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်